နာစင်နေသူပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျွန်တော်ရဲ့ free promise channel ကနေကြိုဆိုလိုက်ပါရစေ။ပရိသတ်တို့အတွက်ကျမ်းမာရေးဗဟုသုတအကြောင်းအရာတွေကိုတင်ဆက်ပေးမှာမလို့အသေးနမစသွားရအောင်လို့ အလုံးလုံးရဲ့လူတွေဟာအလောက်ကနေအနာယူလိုက်တဲ့အခါပြုတ်အန်ခြင်းဖြစ်တာ၊လေချောင်းနာရာတွေလိုမျိုးဝေဒနာတွေကိုခံစားရကြပါတယ်။ဒါပိုးဝင်လို့ဖြစ်တာမျိုးမဟုတ်ပါဘူးနော်။လူနှစ်ချောင်းနေပါဦးလေလာမှုမှတ်တမ်းနေရှာ၊တုံရကိုင်းတော့ကတော့အလုံးရက်ပြီးအနာယူဖို့စူးစမ်းတဲ့အခါမှာနာမကျန်းဖြစ်တယ်လို့သိရပါတယ်။အားလည်းရရှိရတာဟာအေးအေးမြန်နဲ့တုတ်ကွေးလိုဝေဒနာတွေနဲ့ဆက်ဆက်နေသ
နေပေမဲ့နာမကျန်းကိုဖျက်ဆီးချက်ပါတယ်။တချို့အတန်တွေကိုကြောက်တာ။အုံနီချက်တဲ့အတန်မော်လာဦးနီချက်တဲ့အတန်တွေလိုမျိုးအတန်တချို့ကိုလည်းကြောက်တာမျိုးပါ။အတလန်တာမှာရှိရဲ့အမ်ပေါ်ရီကျောင်းကပမောက်ခဖြစ်တဲ့ဒက်စထရီဘရော့ဖ်ကတချို့လူနာတွေဟာတချို့အတန်တွေပေါ်မှာမကောင်းတဲ့တုံ့ပြန်မှုကြီးကြီးမားမားရှိရဲလို့ဆိုပါတယ်။သူတို့အုံနောက်ဖွဲ့စည်းရဲ့နီလန်းချောင်းလည်းဖြစ်နိုင်ပွဲရရှိရဲလို့လည်းဆိုထားပါတယ်။ညာဘက်အရင်နဲ့အစာစားတာအင်းင်းနဲ့လမ်းလျှောက်တက်တဲ့သူတွေလှုပ်တက်တဲ့အပြုံမှုတစ်ခုပါ။နိုးနေတာလည်းမဟုတ်သူတို့ဘာလုပ်တယ်ဆိုတာလည်းတတိမပြုတ်မိပဲနဲ့ရွေကဲတက်တာကိုဖွင့်ပြီးအစာစားတာမျိုးတွေဖြစ်ပါတယ်။တခါတရံကိုလေးချိန်ကျက်လာတဲ့အထိဒီလိုအပြုံမှုရှိနေကြတာမသိတာမျိုးလည်းဖြစ်တတ်ပါတယ်။ရှားပါးတဲ့ဒီယောဂါကဘလို့လူမျိုးမဆိုဖြစ်နိုင်ပေမဲ့ငယ်ရွယ်တဲ့အမျိုးသမီးတွေမှာပို့ပြီးတော့တွေ့ရတတ်ပါတယ်။ဒါကတော့1955ခုနှစ်မှာပထမဆုံးတွေ့ရှိခဲ့ပြီးတော့အမေရိကန်စိတ်ချာနယ်မှာဖော်ပြထားပါတယ်။ရှိပန်းလေ့ကျင့်ခန်းကိုတုံ့ပြန်မှုတရုတ်လေ့ကျင့်ခန်းကိုလောဆောင်ပြီးရဲ့အချိန်မှာဖြစ်ရတဲ့စိတ်ဝေဒနာလက္ခဏာကတော့အမြင်နဲ့အကြားပိုင်းဆိုင်ရာစိတ်အာရုံထောက်ချောင်းမှုတို့ဖြစ်ပြီးတော့စိတ်ခံစားမှုအပြောင်းလဲရမြန်ဆန်တတ်ပါတယ်အကြောင်းကတော့စွန့်အင်ဟန်ချက်အညီအကြောင်းဖြစ်ပါတယ်အွန်လိုင်းဈေးသက်တွေခံစားရတဲ့ယောဂါစု2006ခုနှစ်ကနေပထမဆုံးတွေ့ရှိခဲ့တာဖြစ်ပြီးတော့အွန်လိုင်းဝက်ဘ်ဆိုက်ဒီဇိုင်းမလာတဲ့အတွက်စိတ်ဖြစည်းမှုခံစားရတာကြောင့်သွေးကြောတွေတဲ့ရကိုခင်အားဆဲအရေးအတွက်ရောကြပြီးတော့ကိုခင်အားစနစ်ထိခိုက်တာလို့ဆိုပါရီအင်တာနက်သုံးပြီးတော့ဈေးရောင်းသူတွေရဲ့အုံနောက်လိုင်းနှလုံးခုန်အတက်အကျကြွက်သားတောင်ကျဲမှုနဲ့အသက်ရှူနှုန်းတို့ကိုဆန်းစစ်လေ့လာခဲ့တဲ့အခါမှာအိမ်ပြောင်းရတာ၊လင်မယားကွဲကွာတာနဲ့ငွေကြေးပူပန်မှုတို့ကြောင့်စိတ်ဖိစီးမှုများတယ်လို့ခန့်စားရတယ်ဆိုပြီးတော့ Oxford လူမှုရေးသုတေသနစင်တာလေ့လာသူတွေကဆိုထားပါရီဗိုက်ချက်ခါစီတင်းကျပ်မှုကြောင့်ခန့်စားရတဲ့ဝေဒနာဗိုက်ချက်ခါစီကိုတင်းတင်းကျပ်ကျပ်ဝက်တာကြောင့်ခြေထောက်မှာတင်းကျပ်တာနဲ့ရောင်ရမ်းတာတွေကိုခံစားရတယ်ဆိုပြီးတော့နယူးယောက်ဆေးချာနယ်မှာအမေရိကန်ဆရာဝန်နှစ်ယောက်ကဖော်ပြထားပါတယ်။ဒီဝေဒနာကြောင့်ခါစီကျိုးတင်းကျပ်တဲ့ယောဂါဆိုခံစားရပြီးတော့ဘိုင်းအောင်တာနှလုံးခုန်မြန်တာတို့ဖြစ်စေပြီးတော့အသက်ရှူရခက်ခဲစေပါတယ်။လက်ကဝတ်သွေးခဲနာကျင်တာထောင်စုံးနေနဲ့မြဲမြံအောင်ဆုပ်ပြီးခင်းရတဲ့အရက်ခင်းတွေကိုဆွတဲ့အခါမှာလက်ကဝတ်မှာသွေးခဲနိုင်ခြင်းများတယ်လို့သိရပါတယ်။သွေးခဲတာဟာလက်ကဝတ်မှာရှိတဲ့ nerve jaws ကိုသွေးစီးဆင်းမှုကိုဖျက်ချောက်ပေးရတဲ့အတွက်လက်ကဝတ်အားနေတာထုံစင်တာတို့လိုမျိုးနာကျင်မှုမျိုးတွေကိုခံစားရတတ်ပါတယ်။ပတ်ဝန်းကျင်နဲ့အသာမကျတာကိုယ်ပိုင်အိမ်ဂျာမမဟုတ်အိမ်နီးနာချင်းဆုံးရှုံးတဲ့အခါလူတွေမကြာခဏခံစားရတတ်တဲ့အခြေအနေတစ်ခုပါ။သူတို့ကိုသူတို့ပတ်ဝန်းကျင်နဲ့အသားကျအောင်မလုပ်နိုင်တဲ့သူတွေခံစားရတတ်တဲ့အုံနောက်ဝေဒနာပါ။လူနာရဲ့အုံနောက်စကင်ကိုလေ့လာခဲ့တဲ့အခါတိတိတတ်တာထိခိုက်မှုမရှိအောင်လည်းတွေ့ရှိခဲ့ရဆိုပြီးတော့ဒီချိန်ကိုလံဘီယာတက္ကသိုလ်ကဆိုပါတယ်ကိုအပူချင်းအလုံးမင်းကြာစင်တာအင်းညာရဲ့ရာသီဥတုမှာအဝက်စားကိုခပ်ပပဝစ်ပြီးတော့အရက်အလွန်ကျော်တောက်တဲ့အမျိုးသမီးငယ်တွေမှာဖြစ်တတ်တဲ့နာမကျန်းမှုပါဆယ်ကျော်သက်အများစုကပွဲတော်ကာလမှာကိုအပူချင်းအလုံးမင်းကြာစင်ပြီးတော့ဗိုင်းရပ်စ်ပိုးဝင်တဲ့လက္ခဏာတွေဖြစ်တတ်တယ်ဆိုပြီးတော့စကော့တလန်ဆေးအရာရှိကဆိုပါတယ်ရှင်ပြည့်အင်းကြီးစကတ်တူဝစ်ပြီးတော့အရက်တောက်တာကအပူချင်းအနှောက်ဒီဂရီ30ရှိတဲ့ဒေသတွေမှာမလုံးတဲ့အပြုံမှုတွေပါအတန်တွေကိုမခွဲခြားနိုင်တာလူတွေရဲ့အတန်တွေကိုခွဲခြားနိုင်စွမ်းမရှိတဲ့မိုးရွာပါအခြေအနေပါ2008ခုနှစ်မှာတော့လန်ဒန်ကောလိပ်ကပထမဆုံးဖော်ပြခဲ့ရလဲဖြစ်ပါတယ်ပထမဆုံးတွေ့ရှိခဲ့တဲ့လူနာအမျိုးသမီးကအသက်60အရွယ်အောင်မြင်တဲ့အလောက်ကင်ရှိရသူဖြစ်ပြီးတော့အတန်တွေကိုမခွဲခြားနိုင်တာကိုအံ့အားသင့်စွာတွေ့ရှိခဲ့ရတာဖြစ်တယ်လို့ဆိုခဲ့ပါတယ်အန်ဒီယယ်ကောက်ွယ်ပေးတဲ့အုတ်ထုပ်စပိန်စီးရဲ့ခါမှာအန်ဒီယယ်ကင်းတဲ့အုတ်ထုပ်ဆောင်တာကမော်တော်တဆထိခိုက်တဲ့အခါမှာဦးခေါင်းကိုမထိခိုက်စေနိုင်ပေမဲ့မတော်တဆထိခိုက်မှုတွေဖြစ်နိုင်ခြင်းများတယ်လို့သိရပါတယ်။အထူးသဖြင့်တော့ကိုနဲ့အဝင်ခွင့်ကြမရှိတဲ့အုပ်ထုပ်တွေကြောင့်စက်ဘဲကိုကောင်းကောင်းထိချုပ်နိုင်စွမ်းမရှိရလဲဖြစ်ပါတယ်။ဘာသာစကားရှုတ်တဲ့ရက်တက်မြောက်တာ
ုံနော်ထိကိုက်တံရရှာပြီးရနောက်နိုင်ငံသားဘာသာစကားကိုရုတ်တရက်ပြောနိုင်စွမ်းရှိတဲ့အခြေအနေပါဘလက်ပူမရိုးစမယ်ရီဆိုတဲ့မိန်းကလေးတူကဦးကောင်ထိကိုက်ပြီးရအချိန်မှာအီဂျစ်ဘာသာစကားကိုစတင်ပြောနိုင်ခဲ့တယ်လို့သိရပါတယ်ရောဂါကျင့်တာကြောင့်ခြေထောက်အကျော်ဆွဲတာရောဂါကျင့်တာခြေထောက်ယာယီအကျော်ဆွဲရနဲ့ဆက်ဆက်မှုရှိရဆိုတဲ့ပထမဆုံးတွေ့ရှိမှုအမေရိကန်ဆေးကြောင်ထဲမှာဖျားခဲ့ပါတယ်အကြောင်းကတော့ယောဂကျင့်စဉ်တစ်ခုဟာခြေချင်းဝတ်ပုံမှာထက်ခါထက်ခါဖိအားတက်ရောက်မှုရှိရကြောင်းဖြစ်ပါတယ်။ပိုင်ဆိုင်မှုကြောင့်အဟိပျော်ရွှင်တာအမေရိကန်စိတ်ပညာရှင်တွေမှာဖော်ပြထားတဲ့အရာပိုင်ဆိုင်တဲ့ခံစားချက်နဲ့ဆက်ဆက်ပြီးတော့အဟိတာရီမောတာနဲ့ညှောက်တာတို့ကိုခံစားရတာကိုယူညွန့်တယ်လို့သိရပါတယ်ရှင်။နားဆင်ပေးခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးတင်ပါတယ်။နောက်ရက်တွင်မှလည်းဘယ်လိုမျိုးစိတ်ဝင်စားဖို့ကျမ်းမာရေးဗဟုသုတတွေကိုတင်ဆက်ပေးအောင်လဲဆိုတာစောင့်မျှော်နားဆင်ဖို့ပြောချင်ပါတယ်ရှင်။